နဲ့ဆက်မနာတင်ဆက်ဖို့အချိန်ရောက်လာပြန်ပါပြီ။အဲမမွေကျွန်တော်တို့ဒီတစ်ပတ်ကတ်တွန်းနဲ့ပဲကျွန်တော်ထုံးစံတိုင်းဆက်လိုက်ကြအောင်ဗျာ။ဒီကောဒီကတော့ဒီမိုးမခဒီ blog မှာတင်ထားတဲ့ကတ်တွန်းတစ်ခွဲဗျာ။အခုဒါခေတ်စားနေလူငယ်ချမ်းသာခွင့်နဲ့ပတ်သက်ပြီးတော့ရောထားတဲ့ကတ်တွန်းပေါ့။ဟုတ်ကဲ့။ဟုတ်ကဲ့ဒီမှာရေးထားတာဒီမှာမင်းတို့ကလည်းလူငယ်ချမ်းသာခွင့်လူငယ်ချမ်းသာခွင့်နဲ့ဒါပဲအော်နေကြတယ်လေ။အဲငါကိုယ်တိုင်တော့မှဒီမလူငယ်သေးဘူးဆိုပြီးတော့ဒါဥဒင်းစင်ဝင်လေလူငယ်ချမ်းသာခွင့်ပေးပါဆိုပြီးတော့အဲဒီကတ်တွန်းပြီးတော့မှနေရောထားတာပေါ့ဗျာ။အင်းအမြင်နဲ့တိုင်ပဲသမလာကြီးကိုယ်တိုင်လည်းအခုအချုပ်အနှောင်နေနေပေါ့ရှင်သူ့နောက်မှာကျိုးကင်ခံနေရပါတော့နောက်မမိုးဘာများတွေ့တာလဲဗျဟုတ်ကဲ့ကျမကဒီမှာ sanbodde.org ဆိုတဲ့ website ပေါ့ရှင်အဲ့ဒါတော့ဒီမှာကွန်ပျူတာလည်းတွေ့တဲ့အတိုင်းပဲမိုးညင်းတန်ဘုတ်တွေဟိုဖျားပေါ့နော်အဲ့ဒီဟိုဇေဒီတော်တွေចောင်းတော်ကြီးတွေတိစောက်ထားတာတွေနောက်ပြီးတော့ဒီတန်ဘုတ်ကြီးဆရာတော်ကြီးရဲ့အကြောင်းနေဆရာတော်ကြီးဟောကြားခဲ့တဲ့ဟိုတရားတွေနောက်ပြီးတော့သူ့ရဲ့သူထုတ်ခဲ့တဲ့တရားစာအုပ်တွေပါတယ်အဲ့ဒီအကြောင်းတွေကိုလည်းဒီမှာဟိုထင်းထင်းရှားရှားတွားပြီးတော့လေ့လာလို့ရတာပေါ့ရှင်နောက်ပြီးတော့ဒီတန်ဘုတ်ကြီးဖရာကျောင်းဝင်းရအကျယ်ကြီးဖြစ်တဲ့တကြောင်မလို့အဲ့ဒီထဲမှာဘာအစောက်အုံတွေရှိလဲပေါ့ဒါဟိုနိုင်ငံသားခရီးသွားတွေကိုလည်းဟို tourist guide တွေအနေနဲ့ရှင်းပြဖို့လိုသလိုဟိုပြည်တွင်းကနေပြီးတော့ဖျားသွားဖို့မယ်ဆိုတဲ့လူတွေအတွက်လည်းစုစုစည်းစည်းသိရအောင်လို့ဒီ website လေးမှာတွားကြည့်လို့ရတယ်ရှင်။ဟုတ်ကဲ့ဒီဖျားကဒါတကယ်ဟိုမြင့်မြင့်ကြာလဲရမြောက်တဲ့ဖျားပေါ့နော်ပြည်သူကလုံးဝဟိုရှေးတဲ့ကဒါစောက်ခဲ့ပြီမယ်တော်တော်ခင်မိတဲ့ဤပညာလို့ပြောမှာပေါ့နော်။အာဒီဖျားထဲမှာဒီနေလင်းအောင်နေပြီးတော့ဒီယူပြီးတော့တဆင့်ထားပြီးတော့မိထုံးစရာမလိုဘဲနဲ့အထဲမှာလင်းနေအောင်လို့ဖန်တီးထားပေါ့။နောက်ဖျားပေါ့ကလည်းဒါ5,800,2363 ဆူရှိရဆိုပြီးတော့ဒါအများဖះအစုအများဆုံးဖြစ်တယ်ဆိုလဲဒါနာမည်ကြီးတဲ့ဖះပေါ့နော်ကျွန်တော်နောက်တစ်ခုပြောချင်တာဒီမြန်မာနိုင်ငံမှာလည်းဒီလူတွေတော်များများဒီကန်ဆန်းကြတဲ့ဒီ DB ပေါ့ US Lottery ဒီကန်ဆန်းမဲ့ပေါ့ဗျာဒီကောင်ကဒီနှစ်မှာလာပြဿနာတက်သွားတယ်ဆိုတဲ့အကြောင်းပေါ့ဒီဟုတ်ကဲ့ပြောပြပါအောင်ရှင်ဟုတ်ကဲ့ဒီအကြောင်းကိုဒီ DBlottery.state.GOV ဆိုတဲ့ website မှာဒါတို့ကြေညာပေးထားတာပေါ့တို့ရဲ့မူရင်း website မှာအခုဒီနေ့မှာဒီကွန်ပျူတာပြဿနာတက်တာကြောင့်လို့ဒီမှာရင်းပြီးတော့ဒီကန်ဆန်းမဲပေါက်တယ်ဆိုပြီးတော့ဟိုဒီအကြောင်းပြန်တာပေါ့ဒီလူတွေတော်များများကို email နဲ့အကြောင်းပြန်တာတချို့လည်းဒါတကယ်ပေါက်တယ်အောင်မေးလို့ပေါ့ဒါပေမဲ့ဒီကွန်ပျူတာဒီ program ပြဿနာတက်လို့ဒီလိုမျိုးဖြစ်သွားတယ်ဆိုပြီးတော့ဒီမှာကြေညာတာဟုတ်တယ်ရှင်အမှန်တကယ်ဆိုရင်ဟိုမေလပထမဘက်မှာသူက result တွေကြေညာတယ်ပေါ့နော်ဟုတ်ကဲ့ဒါကြောင့်မို့ဒီအခုအလိုမျိုးရလာတဲ့ဒီ result တွေကဒါဒီဟုတ်စားရအမှန်မဟုတ်ဘောဗျာနောက်ထပ်သူတို့ပြန်ပြီးတော့ဟိုနောက်တစ်ခါထပ်ပြီးတော့ရွေးပြီးတော့ထပ်ဖို့မဟုတ်အစီအစဉ်ရှိတယ်ဆိုပြီးတော့ဒါရေးထားတာဗောဗျာဒါပေမဲ့ဟိုဖောင်နေတော့ဒီ6လွာတွေတော့ထပ်ပြီးတော့ပို့စရာမလိုတော့ဘူးတဲ့အဲဒီပို့ပြီးသားလူတွေတရားပဲထပ်ပြီးတော့သူတို့ပြန်ပြီးတော့ရွေးပြီးတော့ပြန်ထပ်ဖို့မယ်ဆိုပြီးတော့ကြေညာပေးထားတာဗောအားဟုတ်ကဲ့ရှင်ကိုရှိရောက်လာတဲ့ဟာတွေအမှန်မဟုတ်ဘောဗျာအဲဒီအဖြေတွေဘောနော်နောက်တစ်ခါထပ်ပြီးတော့ဇူလိုင်လ15ရက်နေ့မှာထပ်ပြီးတော့သူတို့ရွေးချယ်ပြီးတော့နောက်ပိုင်းမှာဒါပြန်ပြီးတော့ပို့ပေးမယ်ဆိုတဲ့အကြောင်းဒီ website မှာရတာပြောကိုအသေးသေးဖတ်ချင်တော့ဒီ dblottery.state.gov ဆိုတော့တွားပြီးလေ့လာကြည့်လို့ရတာပေါ့ဗျာဟုတ်ကဲ့ရှင်ကျမတော့အခုလူငယ်ချမ်းသာခွင့်နဲ့ဟိုမလွတ်သေးတဲ့အကျဉ်းသားတွေရမှာဟို dvb အတွက်ဒီလိုမျိုးဟိုအမှန်တရားဟို video file တွေပို့ပေးတဲ့သတင်းတောက်တွေလည်းရေးဆိုပြီးတော့ website ဖွင့်ထားတာရှင်အဲ့မှာတော့ဟိုလောလောဆယ်တော့ဒီလိုမျိုးသတင်းတွေမှာဖော်ပြထားတဲ့ဟို DVB သတင်းတော့လို့နာမည်သူတို့ပေးထားတဲ့ဟို9ယောက်ပေါ့ရှင်ဥပပေါင်ဇေယျနဲ့စီသူဇေယျတို့ဒါဖာနောက်ပြီးတော့မင်းကလေးရဲ့မှာဆိုရင်မလှလှဝင်းနောက်ကိုငွေစိုးလင်းတို့နောက်ကိုဝင်းမော်တို့ပေါ့ရှင်နောက်တော့ဒီလိုမျိုးပဲတခြားနာမည်မပေါ်သေးတဲ့ဒီဟိုဗီဒီယိုဂျာနယ်လစ်တွေလည်းထောင်ထဲမှာအများကြီးကြံနေသေးတာပေါ့နော်အဲ့ဒါကြောင့်မို့လို့ဒီသူတို့တွေလည်းအမြန်ဆုံးလွတ်မြောက်ရေးလှုပ်ရှားမှုအနေနဲ့ဒီ website မှာကျမတို့တင်ထားတဲ့သဘောပေါ့ရှင်ဟုတ်ကဲ့ဒီအားလုံးဆွေးစုပေါင်းဒီ DVB သတင်းမှာ18ယောက်ပေါ့နော်ဒါဖန်ဆီးခံနေရတာပေါ့သူတို့လွတ်မြောက်ရေးအတွက်ဒီမှာဝိုင်းဝန်းပြီးတော့ဒီ website ကိုတွားပြီးတော့ဒါလက်မှတ်ရေးထိုးပြီးတော့ဒါလှုပ်ရှားမှုမှာပါဝင်ဆောင်ရွက်လုပ်ရတယ်ပေါ့ဗျာလက်ရှိတော့ကိုဝင်းမောင်ဆိုလို့ရှိရင်ဒါကြောက်ဖြူထောင်မှာဒါ2018နှစ်ကြာခံနေရတော့ပေါ့လက်လက်ဝင်ရတော့ဒါ2028နှစ်ပေါ့ဒီကတာထောင်မှာပေါ့ဒီနေ့တော့ထောင်ရနှစ်ရှိတယ်ကြားတဲ့အတွက်ကြောင့်မို့လားသူတို့အခုလူငယ်ချမ်းသာခွင့်ရတာတနည်းပဲချော့ပေါက်ပြရဆိုတော့အလုပ်ဖို့အလားအလာတော်တော်လေးနည်းသေးတယ်လို့ပြောအောင်ကျွန်တော်နောက်ခုပြောချင်တာတော့ဒီနေနေဟိုလှဆင်တဲ့ဒီဇိုင်းနဲ့ပတ်သက်တဲ့ website တခုကျွန်တော်တွေ့တာပြရဥစားတော့ဒီ homestime.sg ဆိုတဲ့ website ပြရဒီမှာသူ့ရဲ့ဒီနေနေမှာဒီကိုယ့်ရဲ့နေကိုလှဆင်ခြင်းနဲ့ဒီဇိုင်းပြောင်းခြင်းနဲ့လူတွေတော်တော်ဒီမှာသွားပြီးလေ့လာကြည့်လို့ရတာပေါ့ကိုယ်ရဲ့ဒီရုံးဆိုလဲတာရုံးကံကိုဘယ်လိုမျိုးအတိဆောင်မလဲပေါ့ဒီဇိုင်းလေးဒီမှာဓာတ်ပုံလေးနဲ့
ဖော်ပြပေးထားတယ်။နောက်နေငယ်ဒီအေကန်ပေါ့အေကန်ဆောင်မှာဒီစတီတွေဘလို့ထားမလဲ။စာအုပ်စင်တွေပါတယ်ဘလို့ထားမလဲပေါ့။ဒါမျိုးထားတာ။နောက်ဒီအေကန်အေကန်ပြီးတော့ဒါအိတ်ခမ်းပေါ့။အိတ်ခမ်းမှာလည်းဒီလိုမျိုးကရင်တွေဒီလိုမျိုးသူရဲ့ခြားထားတဲ့ပုံစံလေးတွေပေါ့။နောက်မိဖို့ကြောင်းဝယ်မိဖို့ကြောင်းဒီဇိုင်းတွေအနောက်ကဒီဥစ္စာကညစာစားတဲ့ထမင်းစားကန်ပေါ့ဗျာ။ထမင်းစားကန်ပုံတွေနောက်ဒါပြင်ဒီအိနာရဲ့ဒီဇိုင်းမှာဒီမှာဒါပေါ်နေတင်ထားပြပြအင်းသားတို့ဒီချိုးကန်းတို့အဲဒီဇိုင်းဘယ်လိုလုပ်မလဲဆိုတာလေးပေါ့အဲဒါလေးတာဝီလေးလာကြည့်လို့ရတယ်ပေါ့ဗျာအော်ဟုတ်ကဲ့ဟိုကိုရဲ့ဟိုနေအိမ်အခန်းအကျယ်အဝန်းလေးနဲ့ဘယ်လိုမျိုးလှောက်အောင်ထားမလဲပေါ့နော်ဟုတ်ကဲ့ဒါနဲ့တစ်စက်တည်းပဲဒီ homestyler.com ဆိုတဲ့ website မှာလည်းအဲဒီကိုရဲ့ internet ရှိမှာဆိုရင်ဒါကွန်ပျူတာမှာတွားပြီးတော့ကိုရဲ့ကွန်ပျူတာနဲ့ကိုရဲ့ဒီအကန်ဒီဇိုင်းတွေကိုဒါရဟိုဒီဇိုင်းကိုပေါ်ပြီးတော့လုပ်ကြည့်လို့လည်းရတယ်ဗျာအော်ဟုတ်ကဲ့ဒီဒီ website မှာတွားပြီးတော့ကိုရဲ့အကန်4000လားအဝိုင်းလားအချုံလားစသဖြင့်ပေါ့ပုံစံလေးယူပြီးတော့ 3D ဒီဇိုင်းလေးနဲ့လုပ်ပေးထားတာလုပ်ပေးကိုယ့်ကိုဖန်တီးလို့လည်းဒီအကျမ်းမျိုးပေါ့ဗျာပုံပေါ်ပြီးတော့ဖန်တီးကြည့်လို့လည်းရတာပေါ့ဒီလိုဆက်ရောက်သွားပြီးတော့ဟုတ်ကဲ့အဲ့ဆိုအဆင်ပြေရရှင်နောက်မဆိုလို့ရှင်ဟိုပစ္စည်းတွေလူကိုယ်တိုင်းရွှေလိုက်ပြုလိုက်ပြီးတော့မှဒီဒီဇိုင်းမကြိုက်နောက်တစ်ခါပြန်ရှုဆိုပင်မနာဝိုင်းတော့ဟိုအရင်ဆုံးကွန်ပျူတာလေးနဲ့နေရာချကြည့်ပြီးတော့မှကိုကြိုက်တဲ့ပုံစံလေးရွှေလူတက်တာလားပေါ့ရှင်နော်ဟုတ်ကဲ့ဟောပြောင်းရွှေ့ခြင်းနဲ့ဝါသနာပိုင်းလူတွေအတွက်ဒါ website လေးပေါ့ဗျာဟုတ်ကဲ့ကျွန်မကတော့ဒီမှာဟိုနေနေစွာ website မှာတင်ထားတဲ့သတင်းလေးတစ်ပုဒ်ပြောပြခြင်းနေတယ်ရှင်ဟုတ်ကဲ့ပြောပါအောင်ပါသတင်းလေးဟုတ်ကဲ့အဲ့ဒါကတော့ဒီရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်မဒေးကျွန်းမှာပေါ့နော်အဲ့ဒီတရုတ်လုပ်ငန်းတွေတစ်ခုကနေပြန်လာတဲ့အမျိုးသမီးတစ်ယောက်ပေါ့သူကကားတိုက်ခံရတယ်ရှင်အဲ့ဒီတရုတ်ကုမ္ပဏီကကားတိုက်လိုက်တာတိုက်လိုက်ပြီးတော့အဲ့ဒီအမျိုးသမီးကိုပတ်ဆက် 2,000 ရောကြီးပေးတယ်တဲ့အဲ့တော့ပတ်စံ 2,000 ရောက်ကြည့်ပြီးတော့ကျမကလည်းစိတ်ဝင်စားသွားလေ။ဟောဟိုတရုတ်ငွေနဲ့ 2,000 လားဒါမှမဟုတ်လို့ရှိရင်ဒေါ်လာ 2,000 လားနောက်ကြတော့မှကြည့်လိုက်ကြည့်လိုက်တော့မြန်မာငွေ 2,000 နဲ့အဲ့ဒီ 2,000 ဆိုတာလူ9ယောက်တောင်မှလက်ဖေးဆိုင်မှာတောက်လို့မရတဲ့ပတ်စံရှင်။အဲ့တော့ဒီလိုမျိုးဟိုကားတိုက်ပြီးတော့ဟိုမထင်မမြင်ဟိုလှုပ်တဲ့သဘောမျိုးဖြစ်နေတာပေါ့နော်။အဲ့ဒီအမျိုးသမီးကတော့မက်စပယ်ဆိုတဲ့အမျိုးသမီးရှင်။အဲ့ဒါကားတိုက်ခံရတဲ့အတွက်ကြောင့်မို့လို့ခန္ဓာကိုယ်ညာဘက်တစ်ချမ်းမှာပြင်းထန်စွာဒဏ်ရာရသွားပြီးတော့လှုပ်လို့မရဘူးတဲ့။ပြီးတော့နားကလည်းတွေးထွက်တယ်ပေါ့။အဲ့လိုမျိုးဒံရနဲ့ဆိုတော့ကြေးရွာစေကန်းကနေလက်မခံတဲ့အတွက်ကြောင့်မလို့ကြောက်ဖြူစေရုံကိုဟိုခေါ်သွားတယ်ပေါ့ရှင်အမှကားတိုက်တဲ့အချိန်မှာဒရိုင်ဘာလည်းအရက်မူးနေပြီးတော့မှကားကိုဟိုအရန်ပေါင်းတဲ့အတွက်ကြောင့်မလို့အဲ့ဒီမက်စပယ်ကိုတိုက်မိတာပေါ့ရှင်ဒါပေမဲ့သူတို့ကတော့ပထမအဲ့လိုမျိုးတိုက်လိုက်မိတဲ့အချိန်တော့ကြတော့ဒီဟိုသူတို့ရဲ့စေရုံကိုခေါ်လာပြီးတော့ဟိုမိတီမေးလုတ်တယ်တဲ့နောက်ကြတော့နားတွေကသွေးထွက်လာတာမြင်တော့မှပတ်စံ 2,000 ပေးပြီးတော့ရွာစေကန်းကိုပို့လာတယ်ပေါ့ရှင်ဒါပေမဲ့အဲ့ပတ်စံ 2,000 လက်ဖက်ရောင်တော့လုပ်မရတဲ့ဟာဒီလိုမျိုးဒံရအပြင်းထန်ရနေတဲ့သူအတွက်ဘလို့မှစေဝါကူတာစိတ်ကအထောက်အကူပြုမှာမဟုတ်ဘူးလေဟုတ်ကဲ့ဒါတရုတ်ရဲ့ယင်းနည်းနည်းမှုတွေဒါမြန်မာပြည်ရောက်လာတဲ့နောက်ပိုင်းဒါဘေးထွက်ဆိုးကျိုးတွေပေါ့ဗျာကိုယ့်ရဲ့တရုတ်ရဲ့အကျင့်တွေဇယိုက်တွေကတော့ဒီမှာဒေသခံပြည်သူတွေကတော့ဒါခံရမှာပေါ့ဗျာဒီဒီပုံမှာပဲတဆိုင်အာနာပိုင်တွေကတော့အကောင်အဝေးပေးမပေးရတော့ကျွန်တော်တို့ဆောင်ကြပါ့။နောက်ကျွန်တော်ပြောပြချင်တော့ဒီအော်စမာဘင်လာဒင်ပေါ့ဒီအကိုင်ဒါကောင်းဆောင်ကိုအမေရိကန်ကွန်မန်ဒိုတွေဝင်ရောက်စီးနင်းတိုက်ခိုက်တော့ဒီအထူးကွန်မန်ဒိုပေါ့အမေရိကန်ရတက်ခဲ့ဒီဟိုစီးယူကွန်မန်ဒိုတွေကနေပြီးဝင်ရောက်စီးနင်းတာပေါ့အဲဒီမှာဒီအစစ်ခွေးခေါ်မလားဒီအထူးလက်ကျင်ပေးရတဲ့ခွေးလည်းပါတယ်ပြောရဗျာစီးဒေါ့ဂ်လို့သူတို့တောင်းတာပေါ့ဗျာကွန်မန်ဒိုခွေးပေါ့ရှင်ကွန်မန်ဒိုခွေးပေါ့ဒီမှာမြင်းနဲ့တိုင်းပဲဗျာခွေးကတော့တော်တော်လေးအပစ္စည်းစုံနဲ့တက်ဆင်ပေးတာဟိုမှာမြန်မာနဲ့ဒီနောက်ကကြီးကားတွေပါနေပေါ့ဒီခွေးကဒီလေမြန်ဘွားနေပြီးတော့တခါလေလေးနဲ့ခုန်ဆင်းပြီးတော့ဒီတက်သားရင်းနဲ့ဒူပေါ့သူတို့ဝင်ရောက်ဆင်းနေတိုက်ခိုက်ခဲ့တာပေါ့အဲသူတို့ဆိုတာသူရဲ့ဘောင်းခွေးဖြစ်တော့လာတတ်မှတ်ထားတာပေါ့ဗျာဒီစီကွန်မန်ဒိုဖြစ်ပေါ်ရလူလဲတော်တော်လေးကိုလေ့ကျင့်ပြီးတော့မှတကယ်ကိုကျွမ်းကျင်ထူးချွန်မှဒီကွန်မန်ဒိုအဖွဲ့ဝင်ဖြစ်ခွင့်ရတာပါဗျာဒီခွေးလေးလည်းဒီလိုပဲပေါ့တေချာလေ့ကျင့်သင်ကြားပေးထားတာပါဗျာဘင်လာဒင်နှိမ့်နေတဲ့မှာပါဝင်တဲ့တမိုင်းဝင်ခွေးဖြစ်သွားတာပေါ့ရှင်ဟုတ်ကဲ့ဗျာနောက်ဘာမှတွေ့ရတယ်လဲဗျာအနုပညာနယ်ဆိုင်တဲ့ website လေးပေါ့ရှင်အဲ့ဒါကတော့ goldenartmyanmar.com နဲ့အဲ့ဒီမှာဆိုလို့ရှိရင်ဟိုမြန်မာပကြီးဆရာပေါ့နော်မြန်မာပကြီးဆရာ80လောက်ကနေပြီးတော့သူတို့ရဲ့ပကြီးလက်ရည်အဲ900ကျော်600ကျော်လောက်ကိုတင်ထားပါရှင်အဲ့ဒီလိုမျိုးအများကြီးပေါ့နော်အဲ့ဒီမှာဆိုရင်ပကြီးဝါသနာပါတဲ့သူတွေကဥမာဟိုဘယ်ပကြီးဆရာရဲ့လက်ရည်ထဲမှာဘယ်ဟိုပကြီးကားလေးကိုပဲကြိုက်တယ်အဲ့လိုမျိုးသွားပြီးတော့ကြည့်လို့ရတယ်ရှင်နောက်ပြီးတော့ဘယ်ရဲ့ဘယ်ရဲ့မှာသူတို့ရဲ့ဒီပကြီးပြပွဲတွေရှိတယ်ဘာညာဆိုတော့အဲ့လိုမျိုး
ဟိုဖိတ်စာလေးတွေလည်းတင်ထားတာပေါ့ရှင်ဟုတ်ကဲ့ဝါရင်ပကြီးဆရာတွေရောနောက်ပြီးတော့မျိုးဆက်တဲ့ဟိုပကြီးဆရာတွေရောရဲ့ဟိုလက်ရပေါင်းစုံပေါ့ရှင်လူမှုရေးဘာသာရေးယဉ်ကျေးမှုလက်ရပေါင်းစုံလေးတွေဒီထဲမှာအများကြီးဝါသနာပါလို့ရှိရင်သွားပြီးတော့လေ့လာကြည့်ရှုလို့ရတာပေါ့ရှင်ဟုတ်ကဲ့ကျွန်တော်နောက်ခုပြောချင်တာကဒီလန်ဒန်မှာကျင်းပတဲ့ဒီမတန်းရုပ်ရှင်ပွဲတော့ပေါ့ဗျာလန်ဒန် International ဒီ Documentary Festival ဆိုတဲ့ဒီ website အကြောင်းပေါ့ဒီ website မှာတော့ဒီ aligndf.co.uk ဆိုတဲ့ website ဗျာဒီမှာဒီလထဲမှာဒီမေလာထဲမှာပေါ့နော်ဒီရုပ်ရှင်ပွဲတော်မှာတော့ပြသမယ့်ရုပ်ရှင်ကားတွေကြောင့်ဒီ website မှာတင်ထားပေးတယ်ဗျာအဲသူတပင်းတော့ဒီမှာ social ဒီ change လို့ခေါ်တဲ့ဒီလူမှုအပြောင်းလဲဖြစ်ဖို့အတွက်ဒီရည်ရွယ်တဲ့ဒီရုပ်ရှင်တွေဟိုတင်ထားပေးတာသူတပင်းဒါပါကစ္စတန်နိုင်ငံကရိုက်ထားတဲ့အဲရုပ်ရှင်တွေဗျာ I am the Akar တို့ I witness တို့ Open the blindfold ဆိုနောက် paper bus တို့ဒီကားတွေကိုပြသမှာနောက်ဒီမြန်မာနိုင်ငံဒီနာကိအကြောင်းရိုက်ထားတဲ့အဲကားတကားလည်းဒီမှာပြဖို့ဒီစင်းထဲမှာကျွန်တော်တွေ့ရတယ်ဗျာဒီကားတော့ဒီနာကိ one time stop breathing ဆိုပြီးတော့ဒီနာကိနှစ်ပတ်လည်းချိန်နဲ့လည်းဒါကိုက်ပြီးတော့ပြရတင်တယ်ဗျာဒီဒါတာတော့ဒီမြန်မာဒါတာမြောက်ဖြစ်တဲ့ကြော်ကြော်ဦးနဲ့မောင်မြင့်အောင်ဆိုတာသူတို့ကဒီနာကိမှာမှုံနေတန်ခံရတဲ့ဒီဒေသခံတွေပေါ့သူတို့ရဲ့နေအိမ်လေးကိုဒါပြန်လည်ပြီးတော့ဆောက်လို့ဒီခက်ခဲနေကြတဲ့နေဘလို့ပြန်လည်တိဆောက်တယ်ဆိုတဲ့အကြောင်းလေးရဲကူထားလို့တော့ဒီမှာရေးထားတွေ့ရပါဗျာဒါပေမဲ့ဒီမှာတော့ဒီကားတော့ဟို link တော့ပေးထားမှတွေ့ရအောင်ဗျာဓာတ်ပုံတော့ပဲကျွန်တော်တို့ကြည့်လို့ရပါဗျာနောက်ကျွန်တော်ဒီနေ့တော့ဒီ website မှာတင်ထားတဲ့ဇာတ်ကားဖြစ်တဲ့ဒီ paper bag ဆိုတဲ့ဒီဇာတ်ကားအမည်ကိုကြည့်ပြီးကျွန်တော်တို့ဒီ internet service တော့အဆုံးသတ်အောင်ဗျာဒီကားတော့ဒါပါကစ္စတန်နဲ့မြန်မာတွေကျန်တော့မူတိုက်ဖြည်မှာကြားထဲမှာဗျာဒီဟိုဒစကံဖြစ်ပေါ့မီးလောင်ခံရတဲ့ဒီဘတ်ကားတစ်စီးပေါ့အာဒီမီးလောင်သွားတဲ့ဒီကားပိုင်ရှင်ပေါ့ဒီဘတ်ကားဒရိုင်ဘာနေပြီးတော့သူ့ရဲ့ကားလေးကိုဒါပြန်ပြီးတော့ပြင်ဆင်ပြီးတော့အာစက်ကူရင်းနဲ့ပြန်လှုပ်ပြီးတော့ဒါသူ့ရဲ့ဘောကိုပြန်လည်တီထောင်စေရတယ်ဆိုတော့အကြောင်းကိုဒီဇက်ကားလေးအသေးကိုဖော်ထားပါဗျာအဲ့ဒီ YouTube ကြည့်ပြီးကျွန်တော်ဒီတစ်ပတ် Internet Summit တော့အဆုံးသတ်လိုက်ကြအောင်ဗျာမဲဘီမချာတောင်းကမေရီခွာဘိုကီဘတ်စ်ရောऔर खूबसूरत अच्छी आंखों के सामने हमारे पेट्रोल छिड़का या जो भी ये केमिकल कोई डाला आग लगा के बोला जाओ आप आग लगा दे दी गाड़ी को नौकरी क्या चलेगी गाड़ी खड़ी हो गई फिर हम लोग दर बदर हो गए बेकार बैठे रही है।